ခုကိုရီခန်းနေခုဒါနေပြီပေါ့နော်အဲလာနေပြီရဲ့ဘိုင်းမှာဒါကောင်းဆုံးတော့ကြိုးစားထားပါတယ်အဲလိုဝက်တာလေးတွေရှိတယ်ဆိုလို့ရှင်လဲနားလဲခွင့်လို့ပြပါလို့ပြောချင်ပါတယ်ကျွန်တော်တို့တော့အကောင်းဆုံးကြိုးစားထားတယ်အဓိကတော့အဲ့ဒီကားမှာလဲကိုတော်တော်လေးကိုဟိုဟိုဝိတ်ဒီလဲတော်တော်တတ်နေတဲ့ပုံဖြစ်နေတယ်ကိုကိုကိုကြည့်ပြီးတော့လေဒါပေမဲ့အခုတော့ကြိုးစားပြီးတော့ဝိတ်ဒီရှော့ရှော့နေပါလားဟုတ်တယ်ဒါနဲ့ဆိုလို့ရှင်3နှစ်ကျော်ဒီနေ့လာတော့ရှိနေကိုခန့်စီသူကနေပြီးတော့มาအဲသူ့ကိုပါဝင်ဖို့အခွင့်အရေးဟိုပါပြန်ပေးရပါတယ်စပြီးပြီးတယ်ကိုခန့်ကိုလည်းဒီနေရာနေကျေးဇူးတင်ပါတယ်ဒီအနုပညာလုပ်ကိုစပြီးတော့ပြန်လျှောက်ဖို့အတွက်အားအိမ်တွေရတာပေါ့နော်ကိုခန့်ကလည်းပြန်စပြီးခေါ်တာပါဟုတ်နည်းနည်းတော့စိတ်လှုပ်ရှားတာတော့ရှိပါတယ်ဘာလို့ဆိုတော့မလျှောက်တာလည်းကြာပြီလေနော်အခုပြလို့ရှိရင်ဒီလိုမျိုးအတွဲလျှောက်တယ်အဲပြလို့ရှိရင်ဒီလိုထားမသိင်းແນ່ເອົາທີ່ທີ່ມິງລາຜູ້ສົ່ງແນ່ສຸດເນາະບໍ່ຊောက်ດາແລ້ວຈາຢູ່ສຸດແນ່ນັ້ນດີເນາະວ່າຢູ່ເນາະແນ່ນັ້ນດີຊິຢາບໍ່ເນາະປິດຊິຍໂຄຣີຍາຊິມມາລະຫາເຊແລ້ວບໍ່ຫຼົດໄດ້ບໍ່ລະເດຄາແລ້ວຕັ້ງຊောက်ດາສຸດເນາະດີເນາະອັນນີ້ມືເນາະຊິແດ່ດັ່ງເໝັດສິນປີບໍ່ປີວ່າແດ່ກູຊາກີ້ຫຼົດແດ່ປ່ວຍປະຖະມອງຊົງຫຼົດແດ່ປ່ວຍບໍ່ເນາະດາປ່ວຍມາກູຫນຽວອດຸດູອັນນີ້ມືດາຊောက်ຄວင်းຢາແດ່ຕົວແລ້ວວັນຕາແດ່ປີຕິຜິດແດ່ປິດຊິຍກູຊາກີ້ກໍແລ້ວຈະຊື່ໄດ້ຕິມາແດ່ຫາသူပြောသလိုပဲလေအာဟိုဝမ်တာပီတီဖြစ်တာတပိုင်းပြီးလို့ရှိရင်အဲရဟာဇယ်လည်းမရှိဘူးဆိုတော့လေရဟာဇယ်မရှိရရဲ့ပြီးတော့အဲ့လိုမျိုးပေါ့အာရဟာဇယ်ရှိရင်တော့မှတစ်ခါကြီးကျရင်စင်မာပြောလို့မရဘူးလေအဲ့လိုခြေတော့ချော်လဲရပါ냐အဲ့လိုမျိုးဖြစ်မှာဆိုတော့အဲ့ဒီဝါရီလေးရဲ့အဲ့လိုမျိုးပေါ့ဆိုတော့အဲ့ဒါပါပဲခံစားချက်ကဟုတ်အဲ့ဒါကမိတ်ဆွေစင်မိတ်ဆွေကောင်းတွေရတယ်ဆိုတာကုသိုလ်ကောင်းကုသိုလ်ကြောင့်လို့လည်းပြောရမှာပေါ့နော်ဟလာမိတ်ဆွေစေမိတ်ဆွေကောင်းဆိုတာရှားပါတယ်နိအဲ့တော့လိုပဲဖြစ်ဖြစ်ကံကောင်းပါတယ်ဝမ်းသာပါတယ်ဟုတ်ကိုရီပေါ်မှာအဲ့လိုမျိုးလေးမိသားစုလိုမောင်နှမလိုချစ်ခင်ပေးတဲ့အာသူတွေတဲမှာကိုသာကိပါတယ်ပေါ့နော်နောက်ခါမလမျိုးတို့ပါတို့အဲ့လိုမျိုးကိုရီပေါ်မှာမိသားစုလိုအဲ့လိုမျိုးပေါ့နော်ဟိုမောင်နှမလိုချစ်ခင်ပေးတဲ့လူတွေကြောလေဒီခါကျတော့သူတို့ပါဇက်တရားထုတ်ဖို့ပြောစရာမလိုမမတို့ခံစားမိရေပေါ့နော်အဲအဲ့လိုမျိုးဆိုတော့အာဘလိုပဲဖြစ်ဖြစ်ပါဟိုဟာဟိုကျေးဇူးတင်တယ်ပေါ့နော်ဟိုဟာဟုတ်အဲခုကိုရီအခန်းနေခုဒါနေပြီပေါ့နော်အဲလာနေပြီရဲ့ဘိုင်းမှာဒါကောင်းဆုံးတော့ကြိုးစားထားပါတယ်အဲလိုဝက်တာလေးတွေရှိတယ်ဆိုလို့ရှင်လဲနားလဲခွင့်လို့ပြပါလို့ပြောချင်ပါတယ်ကျွန်တော်တို့တော့အကောင်းဆုံးကြိုးစားထားတယ်အဓိကတော့အဲ့ဒီကားမှာလဲကိုတော်တော်လေးကိုဟိုဟိုဝိတ်ဒီလဲတော်တော်တတ်နေတဲ့ပုံဖြစ်နေတယ်ကိုကိုကိုကြည့်ပြီးတော့လေဒါပေမဲ့အခုတော့ကြိုးစားပြီးတော့ဝိတ်ဒီရှော့ရှော့နေပါလားဟုတ်တယ်ဟုတ်ကဲ့ကြာပြီเนาะအဲ့ဒါလည်းတော့ကြာပြီဟုတ်တယ်ဒါနဲ့ဆိုလို့ရှိရင်3နှစ်ကျော်ဒီနှစ်လားဒီနှစ်လောက်တော့ရှိနေပြီအမောကြည့်ဖြစ်လားကိုခန့်စီသူကနေပြီးတော့မှအဲသူ့ကိုပါဝင်ဖို့အခွင့်အရေးဟိုပါပြန်ပေးရပါပြီးတယ်စပြီးပြီးတယ်ကိုခန့်ကိုလည်းဒီနေရာနေကျေးဇူးတင်ပါတယ်ဒီအနုပညာလုပ်ကိုစပြီးတော့ပြန်လျှောက်ဖို့အတွက်အားအိမ်တွေရတာပေါ့နော်ကိုခန့်ကလည်းပြန်စပြီးခေါ်တာပါဟုတ်ပထမအဆုံးစရိုက်တဲ့ shooting အဲ့ဒီကျူတင်ရိုက်ကွေးမှာပထမဆုံးပြန်ဆက်ရိုက်တဲ့အချိန်ကတော့ဒီဒိုင်အလော့လေးလေးနည်းနည်းလေးကြောရတာပါနည်းနည်းအခက်ခဲလေးတွေတော့နည်းနည်းရှိခဲ့ရပေါ့ဒါပေမဲ့တိုက်တော့မကြားလိုက်တော့တရက်နှစ်ရက်ပါပဲဒီနေ့အများကြီးသွားဖြစ်တယ်နော်အဲရှူတင်မှာပြန်ပြီးတော့အသားကျသွားပါပဲပြီးလို့ရှိရင်တော့ခီးကြီးတော်တော်များသွားဖြစ်တယ်အဲ့ဒါတော့အမှတ်တရပါဟုတ်အဲမလမျိုးနဲ့ကတော့တိတ်အဲ့လိုမျိုးဒါကမစီမိအောင်တော့တိတ်အများကြီးလှုပ်စရာမလိုပါဘူးရှင်းပါလဲရိုက်ကူးနေတာဆိုတော့လေဟုတ်ကျေးဇူးပါကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်